ဆရာအားလုံးပဲမင်္ဂလာပါဒီချေရောဆေးကိုအချီ SKN ဂျပန်စာသင်တန်းအကြောင်းရဲ့ဒီချေစာနီလင်းဖြစ်ပါတယ်ဒီဗီဒီယိုလေးမှာကတော့ဒီချေရောဟိုတယ်တစ်ခုသေးပေါ့နော်အပိုင်း9ရဲ့နံပါတ်2ကိုရောက်လာပါပြီအဲ့တော့နံပါတ်2မှာဘာတွေသင်ရမလဲဆိုတာကိုဒီချေနဲ့အတူတူကြည့်ကြရအောင်နော်အဲ့တော့ပထမဆုံးအနေနဲ့နံပါတ်2မှာခေါင်းစဉ်ကအိုကျာကိုဆာမာနိုအန်ဇန်ကာကိုဟိုနီဆွီဒေအဲဒီရောရဲ့အန်ဇန်အတိပယ်ကလုံခြုံစေချမှုဘေကင်းလုံခြုံမှုခက်ခုကိုထင်းထင်းထားရှိခြင်းနိဆွေတဲ့ပတ်သက်ပြီးတော့အဲ့တော့ဒီနေရာမှာအချင်းမြောင်ဘာသာပြန်မယ်ဆိုအဲဒီရောအာလုံခြုံစေချတော့အချင်းဒီမှာထားရှိခြင်းနဲ့ပတ်သက်ပြီးတော့ဒါပဲเนาะအဲ့တော့ကြည့်ကြည့်ရအောင်အာရယူအလုံးစုံလစ်စကုတ်ခါရာအနေရှိနိုင်တဲ့အချင်းဒီတွေကနေပြီးတော့အိုကယာကိုဆာမန်နိုအန်ဇန်ကိုခက်ခုကိုစることがエデロアロンジョンセチャアオタシジンソラディナニヨリバマソテジュヨデスアイババリやめのあろディエデをロンジョンタボアアニエキンをタボアアヤンをイエジバリチコがオコラナヨニオコラナヨマトルサムもフィッボアセイエンバンザをスクスクとはバンザをスクスエデベがအလုံးစုံကြိုးပမ်းဆောင်ရွက်တယ်ဆိုလိုတာကဘတ်စုံတောင်းစုံကနေကြိုးပမ်းဆောင်ရွက်တယ်ဆိုတာကတော့အတားလီမိုင်းသစ်ကမထူးဆန်းမှုဆိုပေမဲ့လေမိုင်းချီမတော်တဆမိုင်းချီကမတော်တဆဟဲ့မနော်မတော်တဆအနေနဲ့ခဆိုင်မိဘတွေဂျီရှင်းဆိုင်ကိုင်းတို့ဂျီရှင်းဆိုင်ကိုင်းတို့ရဲ့အစ်ဘေဂျီရှင်းဆိုင်ကမို့နော် sorry ရှီဆန်းဆိုင်ကိုင်းတို့တဘာဝဘေးရဲ့နေရာတွေကရှောချီတာဘာအီနီမိုအော်ဖြစ်ပွားလာတဲ့အချိန်မှာလေးပဲအိုကယကိုဆာမန်နိုအန်ဇာကိုကကိုဒကီရူယောနီအဲဒီရောအလုံးဂျုံစိတ်ချရတော့အချိန်မှာထားရှိနိုင်ဖို့ရန်အတွက်စတက်အခနာခေရဘီကေမာဆန်မလုပ်ထားလို့မရပါဘူးမကြိုးစားထားလို့မရဘူးအော်ဒီနေရာမှာသူပြောချင်တာဒီအဲဒီရောလုံးဂျုံစိတ်ချမှုဒီအရေးကြီးဆုံးပဲဘာမဆိုတတ်အရေးကြီးတယ်ဟဲ့နော်အော်ငလင်းမတော်တဆမှုတွေမဖြစ်ပွားအောင်ကြိုးပမ်းဆောင်ရတာမှန်တော်ညာလေးပဲမတော်တဆမိဘတွေညမနော်တဘာဝဘေးရနေတယ်စရဖြစ်ပွားလာတဲ့ကာမှာလဲပဲဧည့်သည်တော်ကိုဘယ်လိုပြောမလဲဆိုရင်ဒီလုံုံစိတ်ချတဲ့အချိန်မှာထားရှိဖို့မလုပ်ထားလို့မရပါဘူး။ဒါဆိုရင်ဒီမှာအပိုင်းလေးနှစ်ပိုင်းရှိပါတယ်ဒီချန်နယ်အတူတူကြည့်ကြည့်ရအောင်အပိုင်းနှစ်ပိုင်းကပထမတစ်ခုကအကြီးကောင်တို့မီဇန်ဘိုးရှိစခုမတော်တဆမှုရဲ့မီဇန်အတိပဲဒီမဖြစ်ပွားခင်ဘိုးရှိကြိုတင်ကောက်ွယ်ခြင်းစခုစခုရဲ့အတိပဲကကျတော့သူကကျတော့နီးပြူဟာလှုပ်ဆောင်ချက်တွေကိုပြောပါတယ်အဲ့တော့မတော်တဆမှုမဖြစ်ပွားခင်ကြိုတင်ကောက်ွယ်ခြင်းလှုပ်ဆောင်ချက်နည်းလမ်းများပေါ့နော်အဲ့တော့ဒီမှာဆိုရင်အချက်ကတော့သူ၃ချက်ပြောထားပေးတယ်ပထမတစ်ချက်ကိုသွားကြည့်ကြည့်ရအောင်အိုကယ်ကိုဆာမန်နိုခိုချင်းဂျိုဟိုကဧည့်သည်တော်ရဲ့ခိုချင်းဂျိုဟိုရဲ့အတိပဲကသူ့ရဲ့ကိုယ်ရေးကိုယ်ရေးအချက်လက်များပေါ့နော်ကိုယ်ရေးကိုယ်တာအချက်လက်များကိုယ်ရေးအချက်လက်များကလျူရှက်စ်စရကတော့ကနိုင်ရောလျူရှက်စ်ရဲ့အတိပဲဒီဒီနေရာမှာပေါက်ကြတာကိုပြောတာပါပေါက်ကြတာဒီမရှိရင်အိုကယ်ကိုဆာမန်နိုဂျိုဟိုဧည့်သည်တော်ရဲ့ information တွေဘာလဲဆိုရင်ရှိမယ်နာမည်တွေဂျူးရှော့လိပ်စာတွေနောက်တော့စသဖြင့် privacy နိကောင်ဆူရူဂျိုဟိုသူ့ရဲ့ကိုယ်ရေးကိုယ်တာနဲ့သက်ဆိုင်တဲ့အချက်လက်တွေကိုရဲ့ဂျူယောစီအရေးပါမှုကိုလိကန်ရှိနားလည်သဘောပေါက်ပြီးတော့ဆွန်နိုတိုရီအစခိုင်နီကန့်စ်တဲ့အဲ့ဒီတိုရီအစခိုင်အတိပဲဒီကင်တွယ်ခြင်းကိုပြောတာပါအဲ့ဒီအချက်လက်တွေကိုကင်ွယ်ခြင်းနဲ့ပတ်သက်ပြီးတော့ဆော့တိုနီမိုရာစတာဒီဆရုခတ်တိုနာတို့အဲ့တော့အပြင်ကိုမိုရာစရဲ့အတိပဲဒီပေါက်ချောင်းအောင်လုပ်တယ်အပြင်ကိုပေါက်ချောင်းအောင်လုပ်တာတွေစတာတွေကနိုင်ယောနီမရှိစင်ရအတွက်ဆိုင်းရှင်းတို့ချူယီအိုဟာရာဝနာခေရေဘာအခင်နိုင်ဆိုင်ရှင်တို့ချူယီကိုဟာရောက်ရဲ့အတိပဲဒီအရန်ကိုဂယူဆိုင်တာဂယူဆိုင်ခြင်းကိုပြောတာပါတတိထခြင်းဂယူဆိုင်ခြင်းကိုမလုပ်လို့မရပါဘူးဒီနေရာမှာပထမချက်အနေနဲ့အဓိကဘာပြောသွားလဲဆိုရင်အဲ့ဒေရောရဲ့ privacy ပေါ့နော်နောက်တစ်ခုကသူ့ရဲ့ဒီ data အချက်လက်တွေကိုမပေါက်ကြားဂယူဆိုင်ပေးရမယ်အဲ့တော့ဒီအချက်လက်တွေဒီဘလောက်အရေးကြီးလဲဆိုတာသိရမယ်အဲ့ဒါကင်တရာနဲ့ပတ်သက်ပြီးတော့လည်းပဲတတိထလို့မယ်နော်နောက်တစ်ခုကကြတော့လီနင်းလူကြီးလီနင်းလူကြီးရဲ့အတိပဲကသူကဒီလီနင်းသားတွေပေါ့နော်လီနင်းသားတွေပိတ်ဆာသားတွေတာဘဲနိုကိုရှိနိုရှကုဆိုင်အရောစားကျွေးစားကြံအစားအသောက်တွေနောက်တော့စားသဖြင့်မိုးရစီလောင်ကျွမ်းလေတဲ့မိုနိုကအရာတွေကတော့ချင်းဟင်းနိုချီကာကူနီအိုကာနိုင်အရောမီနီနာမမထားခုနပြောသလိုပိတ်စာတွေပေါ့နော်လောင်ချလိုက်တဲ့ပိတ်စာတွေပြီးသွားလို့ရှင်စားချင်းစားချင်နေစားရတွေကိုတော့မီးတွေပါတယ်အနီနာမမထားဘူးနောက်ခုသွားမယ်တာဘကိုနိုစီကာရာတာဘကိုနိုစီကာရာအရေးပဲဒီဆလေးအကျွင်းကြံလေးတွေပေါ့နော်ဆလေးတောက်ထားပြီးတော့နောက်ဆုံးကြံခဲ့တဲ့အကျွင်းကြံလေးတွေကိုတိခိဆဲစနီ
တင့်တော်စွာရှောရီစရုနာတို့အရောစွန့်ပစ်တဲ့စသဖြင့်ဟိနိုမိုတိုနိုရှီမဆန်နီဆိုင်ရှင်တို့ကျွီယိုဟာရဝနာခေရဘာအီခေနိုင်ဟိနိုမိုတိုဟိနိုမိုတိုရဲ့အဓိပ္ပာယ်ဒီမီးရဲ့အရင်းမြစ်ပေါ့နော်မီးမြစ်ရှီမဆုအစအဆုံးကိုတည်တည်ချာချာခရူးဆိုင်ပြီးတော့သတိထားပြီးတော့မလုံဆောင်လို့မရပါဘူးချွီယိုဟာရဝနာခေရဘာအီခေနိုင်အရောဆိုင်ရှင်တို့ချွီနော်အရောနောက်တဲ့တစ်ခုအချက်ကတော့ဗာလေးလဲဆိုရင်အိုတိုရှီယိုရီယာတဂျီယိုရီယေရှောဂိုင်းနိုအာရစ်အိုကီယာကိုဆာမာတခုခုမတန်ဆွမ်းမှုပေါ့နော်အဲ့တော့တခုထိခိုက်မှုရှိနေတဲ့ဧည့်သည်တော်ကជីကိုနီအာဝနိုင်ယောမတော်တဆမှုနဲ့မတွေ့ကြုံစေရန်အတွက်ဟိုစတာအိုကီယာကိုဆာမာကခေါ်ရတဲ့တဆိုင်နီဒီလိုမျိုးဖြစ်နေတဲ့ဧည့်သည်တော်ရောက်လာတဲ့အခါမှာဆိုရင်ဒီလိုမျိုးဖြစ်နေတဲ့ဆိုခုနပြောသူအသက်ကြီးတဲ့သူတွေတခုခုဟိုချို့ယွင်းနေတဲ့သူတွေရောက်လာတဲ့အခါမျိုးမှာဆိုရင်အိုကိုရဲ့ကာဂေ့စ်တဲ့အဲ့တော့ဒီကိုကကိုရိုင်းကနေတော့ပြောပြီးတော့ Hisiona Sport တို့ကိုခကုနင်းစရုတို့တို့မနီအဲ့တော့လိုအပ်တဲ့ဘာကူညီဆောင်ရွက်ပေးရမလဲဆိုတာကိုအတည်ပြုပြီးတော့မင်းတို့ Fujiyuna Okyaku Sama ကအဲ့တော့ဒီမျက်လုံးမမြင်ရတယ်ပေါ့နော်မျက်လုံးမမြင်ရတဲ့ဧည့်သည်ကမိုးတိုးခင်မိုးတိုးခင်ရဲ့အဓိပ္ပာယ်ကဘာကိုပြောရလဲဆိုရင် तू ကဒီမျက်စိမမြင်တဲ့သူတွေမအမြင်နဲ့ရှိတဲ့ခွေးလေးပေါ့နော်တချို့ခွေးလေးမျက်စိမမြင်တဲ့သူခွေးလေးနဲ့လာတတ်တဲ့သူပေါ့နော်အဲ့တော့ဒီအောင်မျက်မမြင်နေအတုံမြူတဲ့ခွေးကိုမိုးတို့ခင်လို့ခေါ်ပါတယ်မိုးတို့ခင်အဲ့တော့ဒီခွေးပေါ့နော်ဒါတော့လမ်းပြခွေးမျက်မမြင်နေသုံးတဲ့ခွေးကိုစတဲ့တဲ့ကိုရာရဲတပ်ပါယူကခေါ်လာတဲ့ခါမျိုးမှာဆိုရင်တော့ case တဲ့မိုးတို့ခင်တို့ okay တဲ့ကိုတော်ဝရယောနာကိုတော်ဝအပ်တဲ့ဝိုက်ကနိုင်အဲ့တော့ဒီခွေးကို okay တဲ့လက်ခံဖို့ခတော်ရုယောနာခတော်ညင်းဆန်တဲ့ပုံစံမျိုးကအသက်ဝိုင်ခေနိုင်လို့လို့မရပါဘူးဆိုလိုတာကမိုးတို့ခင်တွေကိုညင်းလို့မရဘူးလက်ခံပေးရမယ်ဆိုတဲ့သဘောเนาะအော်ဒီနီယာမှာအော်မတော်တဆမှုမဖြစ်ပွားခင်ကြိုတင်လို့ဆောင်ကျင်နဲ့ပတ်သက်ပြီးတော့အချက်၃ချက်ပြောသားပါတယ်ပထမတစ်ချက်ကဧည့်သည်တော်ရေဒီသူ့ရဲ့ခွင်းကျော်ဟိုပေါ့နော်ခွင်းကျော်ဟိုတွေကိုတည်ရှာတံပိုးထားရမယ်အလေးထားရမယ်ပြီးတော့အဲ့ဒါကင်တွယ်တဲ့အခါမှာတတိထားရမယ်မပေါက်ကြားစေရဘူးတတိထားရမယ်နောက်တစ်ခုကကြတော့မီးဘေးအန္တရာယ်ပေါ့နော်အဓိကကတော့ဒီမီးလောင်လွယ်တဲ့အရာတွေကိုမီးနီးနားမှာမထားရဘူးဆက်လက်အကျဉ်းချန်နေစတာတွေကိုတည်ရှာစွန့်ပြေးရမယ်မီးအဆအဆုံးတွေကိုတည်တည်ချာချာဟိုမီးเนี่ยปัดตะบีรอันเนี่ยชื่อไหนเนี่ยหาดูเตยเสียจากยูใส่บีรสร้างจีเลล่ามั้ยนอกตะคูอ่ะจ้ะแล้วนัมเบอร์3นี่เนี่ยก็คุณน่ะบอกตัวโลเป้อัตตจีเตดูฤตะคูคู่ฉุยนี่เนี่ยดูฤยောက်ละในคาမျိုးมาส่วนโกบากุญีไปอ่ะมะเลยสร้าโอคาคุณนี่ลงโบเลยลงมั้ยนอกตะคูอ่ะญะลงไม่เมียนย่าได้ตัวก็ญะลงအမြင်အရုံးချွတ်တဲ့တဲ့သူကလာတဲ့ခါမှာသူတို့ခွေးလေးတွေခေါ်လာတဲ့ခါမျိုးမှာဆိုရင်ခွေးကိုလက်မခံချင်ဘူးလို့လည်းညင်လို့မရဘူးစရတယ်ရှိပါမယ်နောက်တစ်ခုကကြတော့ဗာလေးလဲဆိုလို့ရှိရင်ဒါကတော့ကြိုတင်ခံမှန်းပြီးတော့လုပ်လို့ရတဲ့အရာတွေပေါ့နော်နောက်တစ်ခုကတော့မိုင်းချင်းတို့ပါမတော်တဆဖြစ်ပွားလာတဲ့အခြေအနေမျိုးတွေဗာလေးလဲဆိုရင်ခဆိုင်အိုဟော့ကန်စတာပါယူကအဲ့တော့မတော်ခဆိုင်မီးဘေးပေါ့နော်မီးဘေးကိုဟော့ကန်စတာပါယူကစပြီးတော့တိရှိသွားတဲ့အခါမှာတွေ့သွားတဲ့အခါမှာစမီယကနီစမီယကနီရဲ့အဓိပ္ပာယ်ကမြ мян ဆန်းဆန်းရှော့ကီရှော့ကာအိုဂျီရှိရှိရှော့ကီရှော့ကာရဲ့အဓိပ္ပာယ်ဒီရှော့ကီရဲ့အဓိပ္ပာယ်ကပထမဦးဆုံးအနေနဲ့ရှော့ကာမီးငိမ့်တဲ့ချင်းကိုဂျီရှိရှိလက်တွေ့လှုပ်ဆောင်ပြီးတော့အိုကီယာကိုဆာမောအန်ဇန်နီဟီနန်ဆာဆဲရူအဲ့ဒေရောအာလုံညိုစိတ်ချအောင်ဘေးကိုလုံစီပါမယ်ဟီနန်ဆာဆဲရူဘေးကိုလုံသည်ဟီနန်ဆာဆဲရူဘေးကိုလုံစီနော်နံပါတ်2ကိုဆက်သွားမယ်ဂျီရှင်ကဟာဆင်းစတာဘာယီဝမတော်တဆမှုဒီမှာပေါ့နော်ဂျီရှင်မီအဂျီရှင်ကမင်းငလင်ကဟာဆင်းစတာဘာယီဝဖြစ်ပွားတဲ့အခါမျိုးမှာဆိုရင်စက်တိုင်းညီလုံးဝကိုတေချာဘောက်ကိုပဲအနိမိတ္တကိုရှီယောဆဲစုဓာတ်လေကားကိုအသုံးမပြုဘဲနဲ့ဟီဂျောခိုင်တန်တို့ရှီယောစတဲ့အော်ဒီအရေးပေါ်လေကားစရတွေကိုအသုံးပြုပြီးတော့စမီယကန်ညီလင်းမြန်စွာအိုကီယာကိုဆာမောဧည့်သည်တော်ကိုအန်ဇနာဘာရှောညီလုံးကြုံစိတ်ချသောနေရာသို့ဟီနန်းဆာဆဲတို့ဘေးကိုလုံးစေပါမေအဲ့တော့ဒုတိယအချက်ကငလျင်ဖြစ်ပွားတဲ့အခါမှာလုံးဝတက်လေကမသုံးပါနဲ့အရေးပေါ်လေကအသုံးပြီးတော့မြ мян ဆန်ဆန်နဲ့ဧည့်သည်ကိုလုံးညုံစိတ်ချအောင်ဘေးကိုလုံးခိုင်းမယ်နောက်တစ်ခုနံပါတ်3ဆက်သွားမယ်ခဆိုင်ယကျူဘျော်နင်ကဒေတာပါယူဟာမီးလောင်မှုတွေကျူဘျော်နင်ရုတ်တရက်
ော်နော်ရုတ်တရက်ဒီဒဏ်ရာရတဲ့သူဒါမှမဟုတ်ရုတ်တရက်နေမကောင်းဖြစ်တဲ့သူတွေပေါ်လာတဲ့ခါမျိုးမှာဆိုရင်ရှော့ဖို့ရှော့ရှော့ဖို့ရှော့ကကြတော့မီးသတ်ဌာနပါယကုတ်ချူကျူဘန်အော်ဒီ119ပေါ့နော်119ကိုလန်လောက်ခွစ်တဲ့ဆက်သွယ်ပြီးတော့ရှော့ဖို့ရှာမီးသတ်ကားရဲ့ QQ ရှာအရေးပေါ်ကားရဲ့ကိုယောစေးဆိုလို့တောင်းဆိုမယ်တော့တော်မနီအတူစုံတော့ဆိုင်နီဝါအဲ့လိုခါမျိုးမှာဆိုရင်ဂျောခော့အချီနီကို1ကီလိုတက်ကေတက်နိုင်သလောက်ကိုအရှိကိုအသေးစိတ်ဆက်စမဲဆိုလို့ရှင်းပြရပါမယ်စားတဲ့အချက်ကလေးတွေလိုပါမယ်ညမယ်နော်အဲ့တော့သူကဒီမှာတော့နှစ်ပိုင်းခွဲသွားတယ်သဘာဝဘေးရဲ့နေဖြစ်တဲ့ခါမှာဘယ်လိုလုပ်ရမလဲဆိုတဲ့အကြောင်းအရာမျိုးရေပထမတစ်ချက်ကတော့မတော်ဆမှုတွေနဲ့ပတ်သက်ပြီးတော့ဘယ်လိုလုပ်ရမလဲဆိုတာနဲ့ပတ်သက်ပြီးပြောသွားပါတယ်အဲ့တော့ဒီမှာခက်တဲ့စကားလုံးလေးလည်းပါတာဖြစ်တဲ့အတွက်ဒီ channel တစ်ခေါက်အတူတူပြောရင်းနဲ့ပြီးသွားရင်ကိုတို့ကလေးခက်ခွနေလို့ရအောင်နော်အဲ့တော့ဒီမှာနှစ်ပိုင်းခွဲထားတယ်ဧည့်သည်တော်ကလုံခြုံစိတ်ချရတဲ့အချိန်ဒီမှာထားရှိဖို့ဧည့်သည်တော်ရဲ့လုံခြုံရေးရာလင်းဘာမဆိုထက်အရေးကြီးတယ်ရမယ်နော်အဲ့တော့မတော်တဆမှုတွေမဖြစ်ပွားအောင်စူးစမ်းတာမှန်တော်ညာလေးပဲမတော်တဆမိဘေးတွေရမယ်နော်တဘာဝဘေးရဲ့နေရာတွေဖြစ်လာတဲ့အခါမျိုးမှာဆိုရင်လည်းပဲဧည့်သည်တော်ကိုလုံခြုံစိတ်ချအောင်လုပ်ဖို့ကလိုအပ်ပါတယ်မလို့လို့မရဘူးပေါ့နော်အဲ့တော့ဒီမှာနှစ်ပိုင်းခွဲပြီးတော့ပြန်ပြောသွားတယ်မတော်တဆမှုတွေမတိုင်ခင်မှာကြိုတင်ကာကွယ်မှုဘာတွေလုပ်မလဲဆိုရင်ပထမတစ်ခုအနေနဲ့ကတော့ဧည့်သည်တော်ရဲ့ information တွေကိုမပေါက်ကြားစေဖို့ရမယ်နော်အဲ့တော့တည်တည်ချာချာသတိထားဖို့လိုမယ်နောက်တစ်ခုကတော့ဒီပေါ့နော်ခုနပြောသလိုဒီစာချင်းနေပြီးတော့လို့ရှိရင်ပိတ်စနေမီးလောင်လွယ်တဲ့ပစ္စည်းတွေကိုမီးမီးနာမှာမထားဖို့ခုနပြောသလိုစစ်လိမ်မီးတွေကိုလည်းတည်တည်ချာချာစွန့်ပစ်ဖို့လိုမယ်ပြီးတော့ရင်မီးရဲ့အစအဆုံးတွေကိုတည်တည်ချာချာဂရုစိုက်ကြည့်ဖို့လိုမယ်ပေါ့နော်နောက်တစ်ခုကကြတော့တက်ကြီးရွယ်အိုးတွေတစ်ခုခုခန္ဓာကိုယ်ချွေရင်းချက်ရှိတဲ့သူတွေလာတဲ့ခါမှာလည်းသူတို့မတော်တဆမှုမဖြစ်ပွားစေရင်အတွက်ကိုကဘာကူညီပေးရမလဲဘာလို့ဆောင်ပေးရမလဲဆိုတဲ့ဟာကိုခက်ခွနေလို့ရမယ်ပြီးတော့ရင်မျက်စိအများအားချုပ်တဲ့သူတွေလာတဲ့ခါမှာခွေးလေးခေါ်လာတဲ့ခါမှာလည်းခွေးကိုလက်မခံဘူးဆိုပြီးတော့ညင်းလို့မရဘူးရှိမယ်နောက်တစ်ခုကကြတော့မတော်တဆဖြစ်ပွားတဲ့အခါမျိုးမှာဆိုရင်တော့ပထမဆုံးအနေနဲ့မီးဘေးပေါ့နော်မီးဘေးအနေနဲ့ကိုပထမဆုံးမီးဘေးဖြစ်နေတယ်ဆိုတာကိုရှာဖွေတွေ့ရှိတဲ့အချိန်မှာအရင်ဆုံးဘာလို့ရမလဲပထမဆုံးအနေနဲ့မီးညှင်းတက်တာကိုမြန်မြန်ဆန်ဆန်လုပ်ဆောင်ရမယ်ဧည့်သည်တော်ကလုံခြုံစေချတဲ့အချိန်ဒီမှာပါပြီးတော့ဘေးခိုးလုံခိုင်းရမယ်နောက်တစ်ချက်ကကြတော့ငလျင်ဖြစ်ပွားတဲ့အခါမျိုးမှာဆိုရင်လုံးဝဓလေ့ကားကိုသုံးလို့မရဘူးပြီးသွားရင်အရေးပေါ်လေကားကိုသုံးပြီးတော့မြန်မြန်ဆန်ဆန်နဲ့ဧည့်သည်တော်ကလုံခြုံစေချတဲ့နေရာမှာဘေးခိုးလုံခိုင်းမယ်နံပါတ်3ချက်နေနေရတော့မီးဘေးလို့ပြီးသွားလို့ရှိရင်ရုတ်တရက်ဖြားနာနေမကောင်းဖြစ်တဲ့သူရှိလာတယ်ဆိုရင်တော့အဲမီးသတ်ဌာနပေါ့နော်19ဖုန်းဆက်ပြီးတော့မီးသတ်ကားတွေအရေးပေါ်ကားတွေကိုတောင်းဆိုမယ်အဲ့ဒီအချိန်ဒီမှာလည်းပဲဘလို့ဒီလက်ရှိပေါ့နော်အချိန်ဒီကဘလို့ဖြစ်နေလဲဆိုတာကိုတက်နိုင်သလောက်အသေးစိတ်ရှင်းပြရမယ်ရမယ်နော်ဒါဆိုရင်မင်းသားဆိုင်နားလေးထိရမယ်လို့ထင်ပါတယ်ဒီ channel အတူတူကိုတော့ကလေးကိုခက်ခုနေလို့ရအောင်အဲ့တော့ရောခခုဟခခုဆိုတဲ့အဓိပ္ပာယ်သည်ထိမ့်သိမ့်သည်နော်ဒါလေးကဘန်းဆန်းအိုစကစဘန်းဆန်းအိုစကစရဲ့အဓိပ္ပာယ်သည်အလုံးစုံအကျိုးပန်းဆောင်ရွက်သည်မိုင်းအီချီမိုင်းအီချီရဲ့အဓိပ္ပာယ်ကမတော်တဆနော်ခဆိုင်အဓိပ္ပာယ်ကမီဘေးဂျီရှင်းဆိုင် sorry ရှီဇန်ဆိုင်ကရဲ့အဓိပ္ပာယ်ကတဘာဝဘေးရဲ့နေမီဇန်အဓိပ္ပာယ်ကမတိုင်ခင်ဘိုးရှိအဓိပ္ပာယ်ကကြိုတင်ကာကွယ်ခြင်းဒါဆိုရင်အဘောက်ကိုဆက်ပြီးတော့သွားမယ်ခိုချင်းကြောဟိုခိုချင်းကြောကိုရဲ့အဓိပ္ပာယ်ကကြတော့ကိုယ့်ရဲ့အချက်လက်တွေပေါ့နော်လူရှိစစ်စရဲ့အဓိပ္ပာယ်ကပေါက်ကြားသည်ဂျူယောစေအဓိပ္ပာယ်ကအရေးပါမှုတိုဒီအာစခိုင်ရဲ့အဓိပ္ပာယ်ကဂိုင်တွေ့ခြင်းမိုရာစရဲ့အဓိပ္ပာယ်ဒီပေါက်ကြားစီသည်ဆိုတဲ့အဓိပ္ပာယ်ရတယ်နော်ဒီမှာဆိုရင်တော့ချွီယိုဟာရာဝီရဲ့အဓိပ္ပာယ်ဒီဂျူဒဆိုင်စောင့်ကြည့်လေလာတယ်သတိထားတယ်ဆိုတဲ့အဓိပ္ပာယ်ရတယ်ဒီနေရာမှာဆိုင်ရှင်တို့ချွီယိုဟာရာဝနာခေတ္တဘာအီကေနိုင်အဓိပ္ပာယ်ကအယံကိုဂယူဆိုင်သတိထားပြီးတော့မစောင့်ကြည့်လို့မရပါဘူးနော်အလီယာတာဘဲနိုခိုရှိရဲ့အဓိပ္ပာယ်ကစာကျွင်းစာကြံအလီယာတဘကုန်းစီဂါရာရဲ့အဓိပ္ပာယ်ကဆလိအကျဉ်းချံနော်ဒါလေးကရှီမတ်စကအစားဆုံးဒါလေးကရှော်ရီအဓိပ္ပာယ်ကစွန့်ပစ်ခြင်းဒီနေရာမှာဒါလေးကအိုတိုရှီယိုရီကတကြီးရဲ့ဦး
ဒါလေးကရှောကိုင်းရှောကိုင်းအဓိပ္ပာယ်ဒီတခုချုံရင်းချက်ပေါ့နော်ချုံရင်းချက်လို့ပြောလို့ရတယ်ချုံရင်းချက်ရှောကိုင်းနော့သူရှောကိုင်းနော့အာရစ်တိုလို့ပြောရင်ချုံရင်းချက်ရှိတဲ့သူနော်တခုခုဖြစ်နေတဲ့သူမိုးတော့ခင်မိုးတော့ခင်အဓိပ္ပာယ်ကခုနမျက်စိမမြင်ရတဲ့သူတွေအမြင်အရအဆင်မပြေတဲ့သူတွေအသုံးပြုတဲ့ခွေကိုလမ်းပြခွေကိုမိုးတော့ခင်လို့ခေါ်ပါတယ်ဒါလေးကကိုတော်ဝါရီအဓိပ္ပာယ်ကငင်းဆန်သည်ဒါဆိုရင်အဖတ်ကိုဆက်ပြီးတော့သွားမယ်ဟုတ်ကဲ့ဟုတ်ကဲ့ဒီပဲဒီရှာဖို့တွေ့ရှိသည်ဟုတ်ကဲ့ရှိမဆိုရင်ရှာဖို့တွေ့ရှိသည်စမီယကနီစမီယကနီအဓိပ္ပာယ်ကအလျင်မြန်ရှော့ကီအဓိပ္ပာယ်ကပထမနာမည်တော့ပထမကာလဆိုတဲ့အဓိပ္ပာယ်သုံးပါတယ်မြန်မာလိုဆိုရင်တော့မီအနေကိုရှာဖို့တွေ့ရှိမီလောက်မိုးရှာဖို့တွေ့ရှိတဲ့ခါမှာပထမအဆင့်နော်ပထမအချိန်မှာမလုပ်မလဲအရင်ဆုံးရှော့ကလုံးမယ်မီးငြိမ်သက်မယ်ကြည့်ရှိရဲ့အဓိပ္ပာယ်ကလက်တွေ့လှုပ်ဆောင်ခြင်းဟိနောင်းအဓိပ္ပာယ်သည်ဘေးကိုလုံးခြင်းကျူဘျောနီအဓိပ္ပာယ်သည်ယုတ်တည်းအနေမကောင်းဖြစ်တဲ့သူဒါလေးကရှောဘိုရှောကမိသက်ဌာနဒါလေးကရှောဘိုရှာကမိသက်ကကျူကျူရှာအရေးပေါ်ကယောစေအဓိပ္ပာယ်ကတောင်းဆိုခြင်းအရေးကခွာရှိခွာအသေးစိတ်ကြာဆိုရင်မင်းသားနားလေးထိရမယ်လို့ထင်ပါတယ်အဲ့တော့ teacher တို့မကြခင်ပြီးပါတော့မယ်နော်ဒီภาษาအုပ်ကလေးအဲ့တော့မလုပ်မလဲအဓိကစာလဲပဲအစ်စ်တွေလည်းနားလည်အောင်လုပ်တယ်ဖတ်တယ်လို့မျိုးအဟောင်းတွေကိုလည်းပြန်နှေးဖို့မမေ့ပါနဲ့နော်အဲ့တော့ဒီ hotel သင်ခန်းစာတွေကကြတော့အဓိကတစ်ခုလုံးအနေနဲ့ခြုံပြီးတော့ဘယ်လောက်နားလည်ထားလဲဆိုတာကိုမေးတယ်မေးခွန်းနေဖြစ်တဲ့အတွက်ကြောင့်မို့အကြောင်းအရာအဓိကနားလည်သဘောပေါက်ဖို့လိုပါတယ်အလွတ်ကြီးချက်ထားစရာမလိုပါဘူးမြတ်မြတ်ဖတ်ပါမမေ့အောင်မြတ်မြတ်ဖတ်မယ်နော်ဒါဆိုလို့ရှိရင်နောက်ဗီဒီယိုမှာပြန်ပြီးတော့တွေ့ရအောင်မင်းနဆောင်စကားရစမတေးစတာဘိုင်ဘိုင်